မင်္ဂလာပါရှင်ချင်းပင်းတဲ့မတူ비မျိုးနဲ့လိုင်လင်းပီမျိုးကိုချင်းကောက်ွယ်ကြီးပူပေါင်းတက်ခွက်တွေကတိမ့်ပိုင်လိုက်ပြီလို့ CNF CNA ပြောရေးဆိုခွင့်ရှိသူဆိုင်ထန်တရပြောပါရယ်။ဖန်းစိယမိထားတဲ့လေရင်မူပုံမူခိုင်တက်မူကို KNP ဥပဒေနဲ့အညီအေးဉ့်ယူဆောင်ရွက်နိုင်ဖို့ဆက်လက်လှုပ်ဆောင်တော်မယ်လို့ KNP ဈာကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပြောဆိုလိုက်ပါရယ်။ စ�ာနာတိုင်းချင်ကားစပီး2023ခုနှစ်စက်တင်ဘာလအထိနနစ်ခွဲကြောကာလအတွင်းကရင်အမျိုးသားအစည်းအရုံး KNU နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း1000တထောင်ကျော်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်က1900ကျော်သိမ်းဆုံးခဲ့တယ်လို့9000နဲ့9000ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။ စင်ပြေတဲ့မတူပြမျိုးနဲ့လိုင်လင်းပြမျိုးကိုချင်းကာ껙ရည်ပူပေါင်းတက်ဖွဲ့တွေကတိမ့်ပိုက်လိုက်ပြီလို့ CNF CNNE ပြောရေးဆိုခွင့်ရှိသူဆလိုက်ထန်ဒီယာပြောပါရတယ်။လိုင်လင်းပြမျိုးမှာအခြေစိုက်ထားတဲ့စကောက်စီရဲ့အထိုင်စခန်းကိုနိုဝင်ဘာလ20ရက်နေ့ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီး24ရက်နှစ်မနက်ပိုင်းမှာတိမ့်ယူနိုင်ခဲ့တာလို့ဆလိုက်ထန်ဒီယာပြောပါရတယ်။လေကြောင်းကလည်းအချင်းချင်းတိုက်ခိုက်ခံနေရတဲ့ခြားကတိမ့်ယူနိုင်ခဲ့တာလို့ပြောပါတယ် အရိစခန်းကစက်ကောက်စီတက်တာအများစုဟာထွက်ပြေးထွားကြတယ်လို့လည်းပြောပါရယ်။လိုင်းလင်းပြီမျိုးဟာချင်းပြည်နယ်ထဲမှာချင်းကာခွေကြီးပူပေါင်းတက်ွက်တွေကဒုတိယမြောက်တိမ့်ပိုင်နိုင်ခဲ့တဲ့မျိုးဖြစ်ပြီးပြီးတုအုပ်ချုပ်ရေးလုပ်ငန်းတွေအကောင့်တွေပေါ်သွားမယ်လို့ဆိုပါရယ်။လိုင်းလင်းပြီမျိုးကိုချင်းရမျိုးသားတမတော် CNA နဲ့အတူ CDF မရာ CDF ဆိုဖီ CDF တူဘီနဲ့ CDF လောက်တူအဖွဲ့တို့ကတိုက်ခိုက်တိမ့်ပိုင်ရရှိခဲ့ကြတာဖြစ်ပါရယ်။ တာပြေနိုဝင်ဘာလ25ရက်နေ့မနက်ပိုင်းမှာတော့ချင်းကာကွယ်ရေးတပ်ဖွဲ့တွေကပထမဆုံးတင်ပိုင်နိုင်ခဲ့တဲ့အိန္ဒိယမြန်မာနေဆက်ကရီကော်ဒါမျိုးဂုံတွေရည်တားပေါ်မှာ Republic of the Union of Myanmar နေရာမှာ Welcome to Chinland လို့ကြောင်းလဲကြီးသားထားပါဗျာ ဖန်းစင်းရမိထားတဲ့လေရင်မူပုံမူးခိုင်တက်မိုးကို KNYP ဥပဒေနဲ့အညီအေးအေးယူဆောင်ရနိုင်ဖို့ဆက်လက်လှုပ်ဆောင်သွားမယ်လို့ KNYP ဈာကြာလာအုတ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပြောဆိုလိုက်ပါရတယ်။လေရင်မူပုံမူးခိုင်တက်မိုးကိုဘယ်လိုပုံစံမျိုးနဲ့အေးအေးယူသွားမယ်ဆိုတာကိုတော့ IEC ရဲ့ထုတ်ပြန်ချက်ထဲမှာထည့်တွင်းထားတာမတွေ့ရပါဘူး။ဖန်းစင်းရမိခဲ့တဲ့အတက်50နှစ်အရွယ်လေရင်မူပုံမူးခိုင်တက်မိုးကိုပိုင်အမှတ်၄၂၈၅၃ဟာ ပောင်ငူလေတက်ကဖြစ်ပြီးတွက်ဖက်လေရင်မှုဖြစ်သူဘူဇာနီမောင်ကတော့လွမြောက်နေစေဖြစ်ပါれဘူဇာနီမောင်ကိုဖမ်းဆီးရမိနိုင်ဖို့ရှာဖွေဆောင်ရွက်နေတယ်လို့ IEC ရဲ့နိုဝင်ဘာလ27ရက်နေ့ရထုတ်ပြန်ချက်ထဲမှဖော်ပြထားပါれစုကောက်စီလေတက်က KAW အမျိုးသားပိုက်လေရင်ဒဇင်းဟာကရင်နီတော်လေယူပုံပေါင်းတက်ွက်တွေရဲ့တံပြန်ပြစ်ခတ်မှုကြောင့်နိုဝင်ဘာလ27ရက်နေ့ရကြကြခဲ့ပြီးလေရင်မှုအနေအထားကထွက်ပြေးလွမြောက်သွားခဲ့တာဖြစ်ပါれအဲ့ဒီထဲက လေယင်မှုပု well ံမှုခိုင်တက်မှုကိုနိုဝင်ဘာလ19ရက်နေ့ကဖန်စီရာမီခဲ့ပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့ဆက်လက်လို့ဆောင်သွားမယ်လို့ IEC ကပြောဆိုပါတယ်။ကင်းဒီပီရှိဒေသတချို့မှာအရင်နှစ်တွေကထက်စဘာအတွက်နှုန်းကြာဆင်းသွားတဲ့အတွက်လာမယ့်နှစ်မှာစောက်ဝတ်နေရေးအခက်အခဲရှိလာနိုင်တယ်လို့ဒေသခံတောင်သူတွေကပြောပါဗာတယ်။စဘာအတွက်နှုန်းကျဆင်းတာဟာအရင်နှစ်တွေကထက်ဒီနှစ်မှာငိုးပိုများတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ ဒီနှစ်ထဲမှာမိုးပေါ်များတာကြောင့်စဘာဝုတ်ဆန်တွေကြွေပြီးစဘာအဖျင်းတွေ다띠တယ်လို့ဖ ్రు ဆုံမြူနယ်ထဲကစပေးရှောင်းရင်စဘာဆိုင်ပြိုးကြတယ်တောင်သူတွေကပြောပါတယ်။ဒါအပြင်ဒီနှစ်ထဲမှာမိုးတိတ်ထန်စွာရွာသွန်းတာကြောင့်နောက်နေ့အတွက်သုံလောင်းထားတဲ့ဆန်တွေလည်းပြည့်စုံမှုရှိနေပြီးလာမယ့်နှစ်အတွက်စောင်းဝတ်နေရေးအခက်တွေးလာနိုင်တယ်လို့ဆိုပါရတယ်။ဖ ్రు ဆူလိုပဲမိုးပြေနှက်မဲခုံဒီမိုးဆိုဒေတာကြောမှာစကောင်းစီက သွှဲထားတာကြောင့် spaceion တွေတမက data khan တွေရပါ layer တွေကိုကောင်းမွန်စွာ swipe ပြုတ်ခွင့်မရှိခဲ့ဘူးလို့တောင်းသူတွေကပြောပါတယ်။ဘီလူးချောင်းရဲ့အရှိတ်ဖက်ချမ်းမှာတော့အနှဲငယ် swipe ပြုတ်ခွင့်ရရှိခဲ့ကြပေမဲ့လေဘဲရေကာတာကရေတွေမစင်မချင်းလွတ်ချလာတာကြောင့်လဲစဘာခင်းတွေအများပြားရေမြုပ်ဆုံးရှုံးသွားတယ်လို့ဘီလူးချောင်းအနည်းမှာနေထိုင်တဲ့ data khan တွေကဆိုပါတယ်။ ဒီနာအတွက်တော့ကြစင်းပြီးအခက်အခဲတွေ့ကြုံနေရတဲ့အပြင်လက်ရှိစိတ်ရဲ့အခြေအနေတွေကြောင့်လည်းစပေးရှောင်လူဦးရေပုံမများပြားလာတာကြောင့်စပေးရှောင်တွေရဲ့စာဝတ်နေရေးအတွက်ကူညီထောက်ပံ့မှုအပိုင်းမှာအခက်အခဲတွေပိုပြီးများလာနိုင်တယ်လို့စပေးရှောင်ကုညီတူရိယာပြောပါဗျာ။ เกยนี่ปีหลวยกอหมิ่วโก้ซ่งขวาปีซื่อเซี่ยงเนียตู4000วอนจินที่ชิลาปีหลวยกอหมิ่วหลู่อูยีเย่8000หยวนนองหลอရှိတယ်လို့သိရပါတယ်စစ်ติสစ်ติစစ်စင်ยี9000ယွမ်နိမှာหลวยกอหมิ่วကိုซ่งขวาปีต้งเซี่ยงตู10000หยวนอูยี4000วอนจินရှိလာปีဖြစ်တယ်လို့เกยนี่ลู่ต้าจิ้นซานาထောက်ထားမှုဆန်ရအကူညီပေးရအဖွဲ့ KAI ရဲ့တာဝန်ရှိသူတူတူကပြောပါရ လူကြီးစကြီးကတော့တတိတိကြကြခုထိတော့မတိနိုင်တိဘူးနော်ဘယ်လရှိလဲဆိုတာကိုဒါပေမဲ့ကျွန်တော်တို့ခတ်မတာပါဆီဆက်ရခိုင်တော့လောက်ကိုထက်သွားပြီလို့မြင်မိနေပါတော့လူကြီးဥပမာငါးတောက်လောက်ရှိတဲ့ဆိုရင်လေတောက်ဝကြီးလောက်ကထက်သွားပြီအဲ့လိုတော့ခတ်မှာဒါပေါ့နော်7 7စစ်စင်ရေးစတင်ပြီးနောက်နိုဝင်ဘာလ27ရက်နေ့မှာ KSAI ကလေကော်မြူခံတွေကိုကုညီကယ်ဆယ်ရေးစတင်ခဲ့တယ်လို့ဆိုပါရဲ လတ်ရှိအချိန်ထိမြို့တွင်းပိတ်မိနေတဲ့ပီတူတတောင်းကြောရှိနေဆက်ဖြစ်ပြီး KHAIN အပြင်အခြားသောကေစရေအဖွဲ့အစည်းတွေကကူညီကယ်ထုတ်နေဆက်ဖြစ်တယ်လို့ဆိုပါရယ်။တချို့တော့သူတွေကြတော့မထွက်လာနိုင်ဘူးဆိုတော့ဒီလိုပြောမလဲဒီ Jacquet ဆီမှာပဲ PTB နေမဲ့လူတွေတော့တချို့တွေကထွက်ကျင်တယ်ဆိုင်ကယ်မရှိဘူးဆက်ဘေးမရှိဘူးကားမရှိဘူးအဲ့လိုလူစားမျိုးတွေပေါ့ပိတ်မိနေကြံခဲတယ်။ ရွက်ကောမျိုးမှာလူဦးရေ80အရဟိုင်နှောင်းဟာဆစ်ဆောင်ကြပြီးဖြစ်ပြီး20အရဟိုင်နှောင်းလောက်ကမြို့တွင်းကျန်ရှိနေစေဖြစ်တယ်လို့ကေစရေးဆောင်ရဲ့ပေးနေတူတွေကခန့်မှန်းပြောဆိုကြပါရယ်2014ခုနှစ်တကောင်စီရဲ့အရရွက်ကောမျိုးမှာလူဦးရေ900ချော်ရှိပါရယ်ဒီတည်တင်းကိုကနေယားဝတီတိုင်းတည်တင်းဌာနကပြေပူထားတာဖြစ်ပါရယ်စစ်အာဏာတိုင်းချင်ကစာပေး2023ခုနှစ်စက်တင်ဘာလအထိ နိုင right, ်င um ံခ right, ွ to them, to s right. <S <hei> ဲကြကာလအတွင်းကရင်အမျိုးသားအစည်းအရုံး KNU ਨੇ စစ်ကောင်စီတပ်တို့အကြတိုက်ပွဲပေါင်း1000တထောင်ကျော်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဖက်က1900ကျော်တည်ဆုံခဲ့တယ်လို့1900ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။တရင်အပြေအဆုံကိုဇော်ဝေကတင်ဆက်ပြထားပါတယ်။ကျွန်တော်တို့နဲ့အတူဒီနေ့ဒီအချိန်ဒီကာလမှာလက်တွဲကရင်မျိုးသားစီယုတ် KNU ဘို့လုံးဝဆန့်ကျင်နေတဲ့ နိုင်ငံခြားရေးဌာနတာဝန်ခံဘလူးဆော်တိုနီကစစ်ကောင်စီဘက်ကထိခိုက်သေးသောဒဏ်ရန်ရခဲ့တော်တွင်လည်းပသက်ပြီးထုတ်လွှင့်ခဲ့တဲ့ပြည်သူလူထုတွေဆီကိုပြောကြားတဲ့သတင်းစကားထုတ်ပြန်ထဲမှာအခုလိုထပ်သွင်းပြောဆိုသွားတာဖြစ်ပါလေ။2017စက်အနော်သိန်းပြည့်တဲ့နောက်ပိုင်းမှာအထူးသဖြင့်ကျွန်တော်တို့နဲ့တိုက်ပွဲအကြိမ်ကြိမ်ဖြစ်ပွားတဲ့အကြိမ်လုံးကိုပြန်ကြည့်လိုက်တဲ့အခါမှာ2017စက်အနော်သိန်းပြီး2023စက်တမာလအထိဇယင်းကိုပြန်ချုပ်လိုက်တဲ့အခါမှာ ကျွန်တော်တို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲပေါင်းက10,600ကျိန်ဖြစ်ပွားခဲ့ပါတယ်။အဲ့ဒါဆက်တင်မလားအထိပဲဖြစ်ပါတယ်။အော်တိုဘလားကိုမထက်ပေါင်းသေးပါဘူး။ဒီလို10,000ကြော်တဲ့တိုက်ပွဲအကြိမ်ပေါင်းမှာအကျမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့တောက်တင်ပြေးသွားတဲ့အရေးတွေအတွက်က1340တယောက်ဖြစ်ပါတယ်။အဲ့ဒါအပြင်ထိခိုက်ဒဏ်ရာရသူပေါင်းက839ရောက်ဖြစ်ပါတယ်။ အဲ့ဒီသေချာတန်ရယတူပေါင်းကိုပြန်ပေါင်းလိုက်တဲ့အခါမှာစစ်ကောင်စီဘက်ကအရေးအတွေ့ဘယ်လောက်ထိတိုးသွားလဲဆိုတော့18520ဖြစ်ပါတယ်။ဒီ niche ကကာလာတိုက်ပွဲအတွင်းခြေကိတ်တိဆုံတဲ့စစ်ကောင်စီအရေးအတွေ့ဟာလက်ရှိစစ်ကောင်စီရဲ့တပ်ဖွဲ့စည်းပုံအရတက်ရင်း20%ရှိနိုင်တယ်လို့သူကခုလိုဆက်ပြောပါတယ်။ဒီအရေးအတွေ့ဟာစစ်ကောင်စီအတွက်အင်မတန်မှပဲဒွေးပြည့်စရာကောင်းလာပါတယ်။ ဘာဖြစ်လဲဆိုတော့ဒီနေ့ဒီကာလမှာစစ်ကောင်းစီရဲ့တပ်ဖွဲ့စည်းပုံကယာတပ်မတစ်ခုကိုစက်ရင်း30ရင်းနဲ့ဖွဲ့စည်းထားတယ်အဲ့ဒီတပ်မတစ်ခုမှာတကယ်တမ်းကြတော့သူ့ဖွဲ့စည်းပုံကယာ1800ပဲဆိုပေမဲ့လို့လက်တွေ့မှာ3000ပဲရှိပါတယ်ဒါပေမဲ့လို့စစ်မြေပြင်မှာတကယ်စစ်ထွက်နိုင်တဲ့တပ်မတစ်ခုရဲ့အကြီးတွေ့က900ပဲရှိပါတယ်ဒါကျွန်တော်တို့ကိုရွေးပါအဲ့ဒီ900ကိုတပ်မတစ်ခုစာနဲ့တွေ့လိုက်တဲ့အခါမှာကျွန်တော်တို့အနေအပြင်မှာစပ်ဆုံးတည်ကြည်တမ်းရရတဲ့18520 သမအကြီးအသေး26ခုနဲ့ညီမျှပါတယ်။ဒါကြောင့်စေကောင်စီတဲ့ဟာရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုစစ်ကူမပုတ်နိုင်တော့တဲ့အပြင်တိုင်းနိုင်ငံလုံးမှလိုအပ်နေတဲ့တဲ့အင်အားကိုလည်းထပ်ပြီးမဖြည့်ဆည်းနိုင်တော့ဘူးလို့ခင်ညီကဆိုပါတယ်။ဒါကြောင့်မလို့ဒီသည့်ဒီကာလမှာအကြံပဲစေကောင်စီဟာမြောက်ပိုင်းဒေသမှာတွစ်ကြုံနေရတဲ့အခက်အခဲတွေကိုသူတို့လိုမှစစ်ကူလည်းမပုတ်နိုင်တော့ပါဘူး။ဘလို့မှလည်းဒီလောက်အကြီးအသေးများပြတဲ့ဟာကိုသူတို့ပြန်ပြီးတော့မဖြည့်ဆည်းနိုင်တော့ပါဘူး။ အဲ S <S ့ဒါလက်ရှိကြုံတွေ့နေရတဲ့စစ်ကောင်စီရဲ့အခြေအနေပါအဲ့ရအောင်လို့ပြောချင်တာကတော့ဒီလိုအခက်အခဲအကြတဲ့ဘောင်းဆုံနဲ့တွဲဆုံနေရတဲ့စစ်ကောင်စီကဘလို့မှအောက်တရီယာမရခေနာမနေဖြစ်နေပါပြီဒါနဲ့တစ်ဆက်တည်းပဲကျွန်တော်တို့ဟာအစင်ဆက်ထောက်လျှောက်ပဲကျွန်တော်တို့တိုက်ပွဲဝင်လာတဲ့အခါမှာလွန်ခဲ့တဲ့2008ခုနှစ်မှဆိုရင် DSA စစ်တပ်ကတူចောင်းစင်းအပတ်စဉ်33ဖြစ်ခဲ့တဲ့တတ်မှတ်မှု ပုံမှုကြောင်းများဟာကျွန်တော်တို့တပ်မားနှစ်ထပ်မှာပဲကျွန်တော်တို့ KNL လည်းလက်ချက်နေပဲကျွန်တော်တို့တုတ်တင်ရှင်းလင်းခဲ့ပါတယ်အဲ့ဒီအဖြစ်ဆင်မျိုးကိုလည်းကျွန်တော်တို့မှာတကယ်အတွေ့အကြုံအဆင်လာတွေရှိခဲ့ပူပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဟာစစ်ရေးဘက်မှာဒီထက်ပိုပြီးပြင်းထန်တဲ့ရိုက်ခတ်မှုမျိုးဒီထက်ပိုမှုပြင်းထန်လာတဲ့ပြည်သူလူထုနဲ့အတူလှိုင်းခဲ့မျိုးကိုကျွန်တော်တို့ဟိုတဲဆောင်လာတော့မှာဖြစ်ပါတယ်နော်အဲ့ဒါကြောင့်မလို့ ဒီနေ့ဒီကာလမှာစစ်ကောင်စီဟာအင်မတန်မှပဲနိုင်ငံရေးအရရောစစ်ရေးအရရောဆောက်တည်ရမရတဲ့အနေထာမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်။စီယနာဒေမီနောစစ်ကောင်စီတက်နဲ့တော်လန်ရေးအင်အားစုတွေအကြားမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားထိခိုက်တိုက်စုံးနေသလိုစစ်ကောင်စီရဲ့တက်စခဲအများအပြားကိုလည်းတော်လန်ရေးအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ထားပါဗျ။ Assassin ကိုချက်ချက်အားပေးနေတဲ့မိဘပီတူအပေါင်းရှင်လမ်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီအပ Assassin ကိုညနာခွင့်ပြုပါရှင်